ျွန်းနိုင်ငံဟာမကြုံစဘူးလောက်စားစီပြက်လက်မှုနဲ့ရင်ဆိုင်ကြုံတွေ့နေရတဲ့အတွက်ငွေသားပြက်လက်နေတဲ့တိရီလင်ကစိတ်ကမ်းမှာအခမဲ့စပိန်ဝန်ဆောင်မှုတစ်ခုကိုမေလ31ရက်အင်္ဂါနေ့ကစတင်လှုပ်ဆောင်ခဲ့ပြီးအလုသမားများအားတက်စီသုံးရင်များအသုံးမပြုဘဲသွားလာဖို့အတွက်အဆင်ပြေစေခဲ့ပါတယ်။နိုင်ငံဟာလွတ်လပ်ရေးရပြီးနောက်ပိုင်းအဆိုးရွားဆုံးဗန္ဒာရဲ့အကြက်တဲနဲ့ရင်ဆိုင်နေရပြီးအာဏာပိုင်တွေဟာအရေးကြီးတဲ့သွင်းကုန်များလုံလောက်အောင်တင်သွင်းနိုင်ဖို့ရုန်းကန်နေရပါတယ်။တောင်အာရှနိုင်ငံတစ်ဝက်ရှိမော်တော်ဆိုင်ကယ်တွေဟာဓာတ်ဆီဆိုင်တွေမှာခွဲရန်ကြဝယ်ယူဖို့အတွက်နိုင်ပေါင်းများစွာသို့မဟုတ်ရက်ပေါင်းများစွာကြာအောင်စောင့်ဆိုင်နေကြရပါတယ်။ကိုလံဘိုရေနဲ့စေကမ်းမှာစပိန်များအသုံးပြုဖို့စတင်လှုပ်ဆောင်ခြင်းဟာဓာတ်ဆီချွေတာဖို့ရည်ရွယ်ခြင်းဖြစ်ကြောင်းတီရီလင်ကစေကမ်းအာနာပိုင်အဖွဲ့ဥက္ကဋ္ဌပရာဆန်တာဂျီယာမန်နာကပြောကြားခဲ့ပါတယ်။စေကမ်းကိုလာတဲ့သူတွေဟာအခြားရင်တွေအစားစပိန်တွေသုံးဖို့စပိန်လမ်းကြောင်းတစ်ခုဖောက်ပေးထားပါတယ်လို့၎င်းကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။တီရီလင်ကနိုင်ငံရဲ့မြို့တော်ရှိစေကမ်းဟာမြေဧရိယာ469ဟက်တာပေါ်မှာတည်ရှိပြီး၎င်းရဲ့အရှိဆုံးလမ်းဟာစေကမ်းကနေ4ကီလိုမီတာထိကွာဝေးပါတယ်။အိန္ဒိယသမုဒ္ဒရာအတွင်းကကမ္ဘာမှာသွာလာကူးတမ်းမှုအများဆုံးအရှိအနောက်ရေကြောင်းကုန်သွယ်မှုလမ်းကြောင်းပေါ်မှာတည်ရှိတဲ့စိတ်ကန်းကိုဖျက်ပြီးပြေးဆွဲနေတဲ့တင်မော်လိုင်းတွေကစပိန်အစည်းအဝေးတရားကိုလှူဒန်းကစတင်ပေးခဲ့ကြောင်းဂျာယာမန်နာကဆိုပါတယ်။ဒါပေမဲ့တီရီလင်ကနိုင်ငံရဲ့စီးပွားရေးပြဿနာများကနေထောက်ကန်ပေးထားတဲ့စိတ်ကန်းရှိအလုသမားများအတွက်အခြားနေရာတွေမှာလောင်စာစီရဖို့တန်းစီစောင့်ဆိုင်စရာမလိုအောင်၎င်းရဲ့ကိုယ်ပိုင်အရန်တူလောင်မှုမှာဓာတ်စီခွဲရန်များချပေးထားကြောင်းဂျာယာမန်နာကပြောကြားခဲ့ပါတယ်။